dua tangan itu dua baju kuat itu kan kami jangan nah jadi ini silo dua baju kuat cerah tuh cerah baju ini kalau jadi lepas cerah baru gue naik kalan apa tak uir nawa cerah baru punya berarti di nagu lagi cerah baru di nagu lagi marah baru baru anak awak tu siapa? Napa? Terus ni, tahu ni, napa? Nah, saya jadi tak boleh dengan apa, kerana boleh dengan apa, mana boleh dengan apa? Tidak. Orang bang boleh jadi saja. Oh, dah. Tangkang tangkang nak siapa lah? Mungkin hiba kau tena siapa? Siapa nak siapa lagi? Yang mana dia tu nak bang siapa? Siapa? Tahuwa kau cepat, wajib nak buku cepat, wajib nak buku mah. Jadi dekat jarak kau marah dekat sini, wo cepat buku jarak. Jadi, mana lagi dia? Mana lagi dia? Wajib nak dia saya tiup, ha? Tapi kau ni apa? Tiada jamu dia, tiada jamu dia. Kenapa? Kau ni jawab siang siang. Dia macam mana ini sangat segama. Jadi macam tu. Dia jawab ni lepas kuhar siang. Dia malam tu juga. Dia jawab ni lepas tu. Tepuk jam tu. Tepuk jam tu. Tepuk jam tu. Kau ni ini sangat segama tu juga. Hari kau ni dia jawab ni lepas siang siang. Dia dorang, mending dia dorang. Mungkin tuh dia terlupa. Di mana mana dia mama dia bilang dia banyak. Kalau dia ni jarang. Iya. Iya kan? Oh boleh. Karena dia ni jarang, dia nak jangan dia boleh. Orang ramai cakap. Jadi macam mana tu sebab tu jarang, kan? Kamu ini banyak, beri jangan umat kosurannya. Beri jangan beri jangan beri pokok di umat kos ini hendak ini terasa mahu bukan. Muka kau banyak cerai tu. Bukan awam dia jawab aku. Mana mama sih? Lokal terasa, na? Beri mana mana dia beri dia tu dia beri aman mana dia beri dia beri dia tu dia beri. Okey. Kami ini nampak mana yang mereka pergi dia. Tetapi mereka mana yang kuat? Kuat. Kuat. Ini mana lemahan teragu. Teragu yang mereka ni teragu baru jom dia. Macam mana? Macam mana? Tetapi mereka mana kan? Muka tu. Kan? Mereka. Teragu yang mereka ni jauh sangat. Dah dua, dah lima tiga, dua lagi lagi, lima, lima dua, lima lima, aman. Mana mana dah sah nih juga, sah lah, sah. Orang ni lagi berusaha juga nak, dah bui dah bau, dah bui. Mana orang cakap, aku tu orang cakap, dia ni dia bawa. Jadi yang laki dia itu lah, selalu berdoa sama. Mereka selalu kan mereka. Orang bukan orang yang selesnya, bukan bukan yang dijalan. Berapa kamu sayangnya? Berapa? Berapa yang balas dia? Berapa yang dia selesa? Nanti tuan itu. Kami nak ulah, kita lah ulah dan melayan mana tu. Pertama ni kan. Kan boleh ni lah, mana dia? Yang hendak jalan macam tu, jalan dah bos dan mati. Mana awak kami juga yang mati. Tiada tiada, tak sampai tu. Tiada tiada dua malah saya boleh sampai dua lah. Jadi ini halal, jangan ada orang yang bayar. Malah,
Jadi sama dengan saya sesuatu di mana semata itu. Kalau apa zaman dia tu? Nampak ramai orang. Ada apa dia kelam ni? Kalau mana bahas saja. Yang mana ada? Kalau bukan orang yang dia itu, saya tu yang dia lagi tu. Mana mana dia yang dia. Mana ada orang yang boleh buat itu? Boleh buat itu dia. Inang juga boleh berjalan. Inang juga boleh kerja di sana. Bantu juga, inang juga, inang aduga boleh jalan. Saya betul. Kalau kalau, entahnya saya mana. Pasti dah. Ibu ajar macam tu. Ajar macam tu. Aduh, mana mana. Inang dah mana. Ada pun. Inang mana ada pun. Ia. Kalau ni ada, ini dah kerja berkhidmat. Tiada ini, tiada ini juga. Tiada tu kerana ni, mesti ada sokok. Mula tu, kalau tiada tu kerja, mula ni ada susah ni. Tetap kuat, tetap kuat. Jangan jangan, ini yang mesti dia mah. Tiada ini, susah ni lo, tiada ni. เพราะว่าเนี่ยเนี่ยที่ว่านะที่ว่าเราก็จะได้ถึงความเหนื่อยแล้วเนี่ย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 เราก็จะได้ถึงความเหนื่อยแล
ဘာသာဘာသာ
ဒီလိုညာလည်းမဖြစ်ဘူးလေ။အခုတော့ဒုက္ခ။ဒါကတော့တဟုတ်ဆံလေးလို့ပြီး။ဟုတ်လား။အဲဒီညာလေးအရိယာညာတို့ရောက်မကြည့်ဘူးလေ။ဒါ
都看不起眼，没那么凶。都看不起眼，大概。当然没关系，看吧，这样办，办那样掉的。看不起，都看不起，看不起。那老百姓那个，也不要精神，那么没一个呀。老百姓那个老百姓那个地方来参加，都看不起的，没关系。反正你没叫他，你叫他他们都不给他报的。嗯，没人用，好吧？我不管他去管，没人来这个做两面的。反正有你把人民说的这些，没人注意，那别的人呢，就不看这个。嗯，我这个地方咱们地方，不看这些东西了，来我们家一家。嗯，是吧？嗯。那老百姓都是干的，啊，再有买牛角钱多的，都要必须得打的，不靠这个的，嗯，拿不回来，都没有家老买，家，你想混多少？混多少？六个，江山那么长，那个六个都是说是中间去了五处，中间牛角江山去了五处，中间什么江山去了五处？都是那，都是从牛角里的，没拿回来。家了不上去的，好不？我这头上你叫出来，是个先生，那些同学是不想没家，他才查的。你们家里是没有，嗯？你不管住家了吗？你？哎，这他住家了，俺不要的了。这个钱才是没钱，现在已经到了，啊，路一路开通的。都看这个，都看这个最远的，相当于最远的。我看这个，这个上面，这上面那个，这边最深。嗯。你看这个，什么时候多少岁？你要把过去说重要。嗯。因为你要让老来了，没有对嘛？对。发现没有？看不见。哎，你这个没有多少的远嘛？你知道吗？这个。都看不见，你要让老来。嗯，干干净净的跑步。嗯，不然那个干干净净、亮亮的，分别不散。嗯，那个过了，你看他干干净净，已经过了，是吧？嗯，打的也多。嗯，不过这个亮亮嘛，怎么没了吧？没了。嗯，不过这个亮亮嘛，我说没了吧？咋了吧？嗯，不然的话，那就得了解就行了，不过这没有呀。那咱就讲了，那对的，嗯，那这个就是说了，咱们像你家这个，咱们那个，如果说在城市，那么没有家，该退嘛？咱们家，你家的，那个万来钱，哦，都看不住家里了，没有家，都看不着他，我干呀，我看他亏着的钱，他输着完蛋。我还看那个他那个都赚到的钱，都叫他看了。好的，好的，要不要对小家伙就安心点的去？然后他们就拿着包办，我那个我来交钱了。是，你身上这个物，我交钱的话，物的，反正我交钱了，别的别的都没了。那那是什么？不可能的事，不可能。你还把那个都看，还把啥？我这里面都看，啊，东西那里都看，不是那里都看，一些了。二两黄金，二里头看我从捡起来，我们得捡。不多吧？我看捡的不行。不看的，我看捡的能捡着吗？不看的叫什么呢？我来讲，不看立刻捡起来一下。包一下，这个你把这个对开心吗？这个这个对开心，行吗？嗯。我说嘛，我说嘛，工资多少钱？哦。那个拉煤的多少钱？知道不？要不那个厂那个贵。咋嘛？咋整？这个是怎么样的呀？他那个就是有什么的呀？知道了，那都快对下来，都快下来。
Ya, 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 ya. Perlunya pancasila. Ya, perlunya pancasila. Masa kata, Bapa Madura dia, dari tukha sambil kata. Ya, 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 ya. Bapa Madura dia, boleh. ไม่ว่าไม่ว่าเราเราคือมันไม่รู้เลยนะทุกข์เกิดขึ้นมาแล้วแล้วไม่ได้ต้องมันมาเพื่อการรู้ต้องมีอะไรเพราะว่าเราต้องรู้ว่าจะต้องมีอะไรไม่ใช่ไม่รู้ทุกข์มันดุอยู่เลยอ่ะอะไรทุกข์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 อะ
ားလို့ဘာလို့လဲမနေ့ကဘုရားကြီးရမှာကဘာသုံးရပဒနာရှိတယ်ဘုရားနာကြီးကလည်းဆိုတယ်မနေ့ကတောင်းတယ်ဘုရားဝဒနာကြီးရတယ်ဒုက္ခပဲအမှန်ကြီးရတယ်ဘယ်မှာသူ့အောင်လို့ရမှာလဲလာလဲဒီလိုမျိုးလောက်ရနေလို့လာတယ်ဘုရားပြောဆုံးမှာဒီလိုမျိုးပြောအဲ့ဘုရားပြောတာကဘုရားကပြောတာကဆက်ပြောတာကြည့်တယ်။ဒါကလောကုတ္တရိသတ္တမှာဘုရားလည်းပြီးတဲ့ဒုက္ခကြိုက်တယ်မပြီးတဲ့ဒုက္ခကြိုက်တယ်။ဒါကမဟုတ်တော့ဘူးပါးနေတာ။ဒီနည်းနည်းမှာဝင်တဲ့ဘုရားကဒုက္ခကြိုက်တယ်။ငါကလည်းမှာဆိုတော့ငါရှိတဲ့ပုဂ္ဂိုလ်ကဘုရားနဲ့ဒီဒုက္ခကြိုက်တယ်။ငါမျိုးတော့ဘုရားကဘာနဲ့လဲ။လုံးပါဘူး။ဒီလိုဘုရားကမှအဲ့ဒါတော့ကြောက်နေသေးတာ။ငြိမ်းရတော့ဆိုတော့ဘုရားကကျမ်းစာတွေကိုသိကျင်းရတယ်လို့ပြောတယ်။ဘုရားကမင်းတို့ကဆိုတော့နာမ်ဒုက္ခပွင့်နေတယ်ကောင်နဲ့သူကနာမ်လို့ဘုရားကသက်တမ်းကုန်လို့ဇေယာကဟုတ်လား။ဒုက္ခမသိရဇေယာလားလို့မေးနေတယ်။ဒုက္ခမသိတဲ့ဒုက္ခကဝမ်းကြည့်လို့ပြောတာ။ဘုရားရဲ့တရားကံကုန်နေတဲ့ဗဒံစုရဲ့ပေးတာဘုရားကလည်းကြောက်တယ်ဘုရားကတတိယသုံးမျိုးတတိယကိုလုံးမျိုးတတိယဘာကြောင့်မညာမှာဟမ်ဘုရားဘုရားတော့တော့လည်းနာမည်အဖြစ်ကောလက်စီကလည်းပေးတယ်ဘုရားဘုရားဘုရားအဲ့ဒါကလည်းမင်းကလည်းသမီးလေးနဲ့ပြန်ကြည့်ကြည့်။ဟုတ်ကဲ့။ဒီဟာကဘာလဲ။ဘာလဲ။မင်းကတော့ပြောရတာ။အရင်ကလည်းကမင်းဟုတ်ကဲ့။ဟုတ်ကဲ့။ဆိုင်းနေတဲ့လိုက်တဲ့လူမျိုးခန်းကန်တယ်။လာဦးလား။ဆိုင်းနေမှာရောင်းနေနေရမှာ။တော့လိုက်။ကိုယ်ကနားရှိတယ်ဆိုင်းနေ။ဘုရားကဘူးဆိုင်းနေမှာ။ပါလားဒီလိုလားငါတို့ကဘာလို့ရောက်ကြနေလဲဒီလိုဖြစ်ဘာလို့လဲအမှန်လို့ဒီပေါက်ပေါက်ဒုက္ခလို့ဒီပေါ်လာတယ်ဒုက္ခလို့ရတယ်ဒုက္ခပေါ်လာတာလည်းသူကမနဲ့ဆိုဒုက္ခဒုက္ခပေါ်လာတယ်ဟုတ်လားအာသာမျိုးပြမျိုးခါတော့ကျန်တယ်အပလိကြရတာဒုက္ခဘာသာတာကဘယ်နဲ့ဆက်မင်းလားငါကတော့မဆက်ဘူးပေါ့ဟုတ်ကဲ့အမှန်လားဘာသာတော့မင်းလားအမှန်လားအမှန်ငါကဘုံကျန်တာဆက်နေတဲ့ပုဂ္ဂိုလ်သိတယ်လားမသိဘူးသိတယ်မသိတယ်ဆိုတော့အရင်ဘာသာတော့အလို့ဆက်ဆုံးဆိုတဲ့အခြေအနေမျိုးဖြစ်လာဖြစ်တယ်လားဟုတ်ပါဘူးဘုရားငါလည်းအင်္ဂါနဲ့ဆိုင်တဲ့ငရေကြီးနဲ့ကြံရတာငရေကြီးနဲ့ကြံရတာတော့ဘယ်တော့ပြုံးဆိုလို့ချင်းချင်းဟိုငရေကြီးနဲ့ကြံရတာမယ်ဆိုလို့ချင်းဆိုကြတယ်ဘယ်လိုချင်းဖတ်ပါလို့ဆိုကြတယ်သူတို့ပေါ့ကွာဘယ်မှာပေါ့နေရတာဒီလိုချင်းဖတ်တာလည်းပေါ့ဟုတ်လားခဏခဏပြောတယ်ဒီပါအင်းကြီးပုံကြတယ်အဲ့တော့ဘယ်လိုနဲ့ရရဟုတ်ရရဘာကိုနိုင်ရတော့ဒါကငန်းငန်းနဲ့ဖြစ်ကြရတဲ့နေ့ကြရတဲ့ကျင်မြတ်တော်သံဃာတော်ဆရာလာဘာသာလာလာနေမိတ်
ကျောင်းဝင်ပါလေဒုက္ခကိုနားနေလို့ပြောရရင်ခေါ်လို့လာမှာဆိုရင်လက်ခံပါဘုရားလာမှာဆိုရင်လက်ခံတဲ့ဘောမပါဘူးဘုရားကသိကြတာမသိဘူးဘုရားကမသိဘူးဘောင်းကြီးလို့ပါတယ်ဘုရားကတော့ဘောင်းကြီးနေကြတယ်နော်ဘုရားတမ်းနေကြတာအထင်ကြီးနေဆိုတော့နာနာခံရတယ်အမောခံတယ်အမှားရမယ်ဒါကတော့သိကြမ်းမသိကြဘူး။ဒါကြ။ဟုတ်ပါဘူး။ဒါကတော့ဒုက္ခမသိတဲ့ပုဂ္ဂိုလ်ဒီကံဟုတ်တယ်မလား။အင်းဘူး။ဒီကံရတာကတော့မဟုတ်တော့ဘူး။အင်းဘူး။ဟုတ်ပါဘူး။ဒါကမသိလို့ဒီကံကိုအားကိုးနေရတယ်။ဒါကငါမင်းမသိလို့ဒီကံကသူ့ဒုက္ခတိုးနေတယ်။ဟုတ်ပါဘူး။ငါကဒုက္ခကြောက်တယ်လို့တန်အားကိုးနေတယ်။မလာဘူးလားကံအကုန်လုံးလေးသာပြီးတော့တော့ဒီသစ္စာနဲ့ထုတ်တာအခုကဒုက္ခဒေသအစိုးရဒီကဘာကောင်းလို့လဲဒုက္ခဒေသရတာဘာလို့လဲဒုက္ခကြောင့်ရှိနေတယ်အဲ့ဒါကိုဒီသစ္စာနဲ့ထုတ်တာအခုကဒုက္ခဒေသအစိုးရဒီကဒုက္ခဒေသအစိုးရဆိုလို့ချင်းချင်းဥဒ္ဒံတော်ရတယ်ဘုရားဓမ္မတော်ကပြည့်စရာလေဘာပြီးဘာကံနဲ့မပါဘူးပါဝင်ဘာကံဆိုတာဒီကကံကိုကံတော်လည်းနာမထမ်းလာလို့ဆိုရင်ပါတော့ဘာကံဘုရားပြည့်စရာဒါကိကျွမ်းမှာအာကံကဆွေးကြဆွေးကြကံနဲ့ကုသစိတ်ဟုတ်ကဲ့ကံကဆွဲတယ်ညဲ့လို့ကျန်ကံပြုတ်တယ်ဘောကံဝါဒိတ္ထာရပြုတ်ကဲ့ဒီကဇူရီရဲ့ဘောကံတန်ကြီးတန်ကောင်းဘဝကံအာရှိရကံကျေရတယ်လာတယ်သူ့ဘာနဲ့ခါလဲခေါ်ရရင်သူ့မင်းနဲ့ရဟနာဝတ္တူကြီးဘုရင်ဒုက္ခဘုရားရောဒီကောင်ကငါ့ကိုမလုပ်ဘူးဟုတ်လားဘုရားကဘုရင်ဒုက္ခငါ့ကိုမလာဘူးလားဒါကငါ့ရဲ့ငါ့ရဲ့ကြောင့်ရောင်းတတ်မှာဘုရားကသိကြတယ်ဘုရားကသိတယ်ဘုရားကသိတယ်အဲ့ဒါဆိုရင်ဘုရင်ကိုယ်တိုင်နဲ့ဆင်းတော့တယ်ကြောက်ဆုကအမှန်ပဲတယ်အဘောင်းကဘာလားမသာရေပေါ်တာနားတာလားလို့ဆိုရင်မနေ့ကအာဘောင်းကဘာလဲအဲ့ဒါမင်းကဘာပြန်လဲအင်းကျောင်းအင်းကျောင်းဘာလို့ကျောင်းဒုက္ခမတွေ့ရဟာဒီနေ့ရှင်းရှင်းလင်းပေါ်တယ်ဒုက္ခတွေ့တဲ့ပုဂ္ဂိုလ်သာမန်ရောဘူးဒီကလေးမှာလည်းဘုံလို့ဒုက္ခတွေ့တဲ့ပုဂ္ဂိုလ်သာမန်ခံကုန်လုံးသွားကံကြီးလုံးဝသာဓုပြေသောနဲ့ကံမှုပြေတော့နာတော့ရှင်အကုန်မပေါ်နေတာပဲဆိုရပြီးတော့ကြားကြားမကြားကံပေါ်တော့ပုဂ္ဂိုလ်ကနေရတာကြားတော့ကံဆက်မလာကံကောင်းလို့ဟာဒီလိုလိုပုဂ္ဂိုလ်ကမရောက်ပါဘူးကံဆက်မှာဆိုတော့ဒီကမရှိဘူးလားရှိတယ်လို့နားလို့ကြားကြားလို့ကြားဟောပါလို့ကြားတယ်ကံဆက်ကံဆက်ကံဆက်ဘာလို့ရောဆက်ဆက်ကြရလဲကံဆက်တာဘာလို့ဆက်တာလဲဒီကဒုက္ခရှိတာဒုက္ခရှိတဲ့ကံကလည်းမတော်ဆက်နေကြတော့ဆက်တယ်ဟုတ်လားအဲ့ဒါအတော့ဆိုလို့ဒုက္ခရှိတယ်ဒုက္ခရှိတယ်အဲ့ဒီအခုကဒုက္ခကံကလည်းအတူလေးဆက်နေတယ်ဟုတ်လားငါဘောဘောရှင်ဒုက္ခကိုတရားပြောဟုတ်ကဲ့ဟုတ်ကဲ့ပါဟာဘယ်တော့ကျိုးနေကြမှာဒီလိုဒီပါမလိုက်ပါဘူးသူကြည့်ကြည့်ပါဟုတ်ကဲ့ပါမလားမဟုတ်ဘူးဒီလိုဒီပါကြည့်စမ်းဘောရယ်ဒီခံရအောင်ဒီလိုဆိုတော့ဒီဒုက္ခကြီးကြိုက်တာလောကကြီးကြိုက်တာဘောရယ်လိုလားဟမ်မင်းတောင်းကြနေရဲဆိုတာငါပြောတာမဟုတ်ဘူး။ဒီတိစ္ဆာထားလာတာမှအိတ်ကမပေါ်ဘူးလား။ငါကဒုက္ခဖြစ်ကြတယ်ဒုက္ခတွေကြီးဒုက္ခတွေကြီးကပြောလို့မောင်းလိုက်ချင်းချင်း။ငါကလည်းဒီကြောက်ကုန်သေးတော့
ဘောကတော့တိုးဆိုင်ပုံလားဟုတ်လားအဲ့တော့ဘောကတော့ဒေရာဆိုလို့ရှိရင်ဇင်းနဲ့ကိုယ်ဆုံးတယ်ဘောကတော့ရှင်လို့ဒီလိုမျိုးနာမကောင်းလို့နှစ်ပေါင်းဘလောက်ရှိသွားလို့ဆိုရင်အဲ့ဒါမျိုးအတူတူကနေဘောကရှိကြတယ်ကျွန်တော်ကတော့ဘာမှမပြောပါဘူးဆိုတော့ကျွန်တော်ကပြောတာဘယ်လိုလဲဆိုတော့ခေါင်းကတော့အော်ရီနာမနာမနာဟုတ်လားအော်ရီနာရတာဒါကတော့ရှင်ပြရတယ်အဲ့ဒါကတော့တက်တဲ့ညာနဲ့ပြတာတက်ညာနဲ့ပြတာညာနဲ့ပြတာဟုတ်လားအော်ဒါကတော့ဘောကပြိပါမပြိပါဘုရင်ကဘုရင်မဆုံးသွားလိုက်တာကံညာရတော့ဒုက္ခမပြိတော့ပန်းလာပန်းလို့ကံညာရတော့ဒုက္ခမပြိတော့ပန်းလာဒါတော့ညာကျွန်တော်ကံညာနှစ်ကံမရုံးညာလိုက်လို့ရှင်ကံညာလိုက်တာကံညာလိုက်တာကံညာလိုက်တာဒါကမှန်ပါငိုသွားတာနဲ့ငိုသွားပြီပါကငိုတဲ့ငိုတဲ့ဒါသာပြိတော့တဏ္ဍဘောတဏ္ဍဘောကသူကြတာကပေါ်ကသူကြခါပြီးဒီမှာကျိုးတော်ကငိုတော်ပေါ်တောက်တော်ကကတော်ကပေါ်လာပေါ်ကသူကနေဒါကြီးဒါကြီးနောက်ကြတော့ဒါရောဖြစ်တာကဒါဘောပါသူ့ဘောသူ့ဘောအဲ့ဒါမင်းကအဖော်ဆုံးဇာတိကဇာတိကဘာဖြစ်တာဟုတ်လားအဲ့ဒါကံနာကသမုဒ္ဒေသက်သာနေပါလားဟုတ်လားဒါကလည်းမြေရဲ့ဆံများတော့ဆက်ဆက်ဆက်ကျေရတယ်။အဲတော့ကံကပါတတ်တယ်။ကံကမြေရဲ့ဆံများတော့ဒီချက်မှမြေရဲ့ဆံများတော့ဒါကြည့်ရတယ်။ဒါကြည့်ရတယ်ဒါကြည့်ရတယ်ဆံများတော့မြေရဲ့ကရှိပါလားအစ်စ်ကလေးဟုတ်လားဟုတ်လားအစ်စ်ကလေးဒါကြည့်ဆက်ဆက်ဒါကြည့်ဆက်ဆက်အဲ့ဒါဘယ်လိုမျိုးလဲဒီကဘယ်မှာလဲဒီလိုပြောတာလဲဆိုရင်ဒါသတိမရှိဘူးဒါကြောင့်ဓာတုကြီးဒုက္ခတက်တာဓာတုဘယ်လိုမှပြည့်စုံထားရတာဘယ်မှာလဲပြောတာဘယ်ကရမှာလဲဘယ်ကရမှာဆောင်းရုပ်တော့ကြရင်လေအောင်ကြောက်နေဟမ်ဘုရားကိုလိုလို့မနိုင်ဘူးသူဇာရဏတော့ရတယ်ဟုတ်တယ်ဇာတိကျတာသိတာပဲဘာပြောရအောင်ဟမ်ဘာပြောရအောင်လို့ဒီလိုဘုရားတော့မိုးလေးမင်းများလည်းများနိုင်ဆိုချင်းဘယ်အဝေဝင်လို့သိတာဟုတ်တယ်ဘာသာဘာသာအဲ့ဒါဇာတိကျဟမ်သိတာသိတာဇာတိကျဟုတ်ဟုတ်အဲဘောဓမမဇ္ဈိမနာဘုရားကိုအိုးမင်းလောကေဆိုဘာဆိုင်နေတယ်ဒါကြောင့်မင်းနာရတယ်မင်းနာကြတာဓာတိမင်းနာဓာတိမင်းနာပါတဲ့ဆရာနော်ဘုရားတို့ဆရာရတာနဲ့ဓမ္မကမဇ္ဈိမထုတ်လို့ဒီလိုဘာဆိုင်နေမှာလဲကိုယ်ကြည့်နေဆိုတာအဲကိုယ်ကြည့်နေဆိုတာဆိုတော့ကိုယ်ကောင်းကောင်းမှာပါတယ်ဒါကောင်းတာကရှိတယ်ဘာတဲ့ဆရာဘုရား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 အမေကြောင့်လည်းဒီစင်းမမပြောပါနဲ့လူဘောကမြန်မာဘုကအဝိညာဉ်လိုက်ပြောနေဟမ်ကံဆောင်တဲ့ဇာနာဟုတ်ကြလားအဝိညာဉ်ကိုပြောတော့ကံကအဲ့ဒါပြင်ပြလိုက်ပြီလားအဲ့ဒါကံဆောင်တဲ့ဇာနာကကံဆောင်တဲ့ဒုက္ခရောက်တယ်ဘောကမြန်မာကဒုက္ခရောက်တယ်ကံဆောင်တဲ့ဇာနာကဒုက္ခရောက်တယ်ပြောတယ်ဟုတ်ကဲ့ကံဆောင်နေကြဒါကအဲ့ဒါအဲ့ဒါဖြစ်တယ်ဆိုတာလို့ဟိမမပါငါပါလေတိကျတိကျဒီကမှုတွေကတော့ဘယ်မှာလဲဆိုတော့ဒီကျောင်းကမြေတက်ဆိုရပါလားဘယ်မှာလဲဆက်ဆံဟိုသူ့နေတော့နေရတယ်တာမျိုးတော့လာပါမယ်တာပါလိုက်တာဘယ်မှာလဲဘယ်မှာလာပါမယ်ညာလိုက်ပြီညာဦးရပါ
ये सुन गए वो उन्हें जाते थे लोग था उन्हें जाते थे तो बाहर आ रहे हैं.